အခုတင်ဆက်ပေးမယ့်သတင်းကတော့အရှေ့တောင်အာရှဒေသမှာရှိတဲ့အာဟာရချို့တဲ့ကလေးငယ်တွေကိုကူညီမဲ့အစီအစဉ်ကိုမြန်မာနိုင်ငံမှာစတင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အရှေ့တောင်အာရှဒေသမှာရှိတဲ့အာဟာရချို့တဲ့ကလေးငယ်တွေကိုကူညီမဲ့အစီအစဉ်ကိုမြန်မာနိုင်ငံမှာစတင်မယ်လို့အရှေ့အာရှစီးပွားရေးဖိုရမ်ကိုတက်ရောက်လာတဲ့ကမ္ဘာလူငယ်ကောင်ဆောင်များရှန်ဂလိုဘယ်လ
Asia Sanya Kaba Sibaye Forum Ma, Shen Global Leaders Day Ga Thopya Jin Nya Gae Da Phit Par De. Aku Anyi Payment Season Go 2009 Khu Ne Ga Sa Tin Gae De. Japan Ache Sai Lu Mu Ye Sanya Aku Anyi Paye Season Phit De. Table for 2 Season Phit Par De. Ari Season Ya Chan Da Jwe Wa De Nangan Nwe Ga Phwe Myo Se Nangan Ni Ma Shi De. Chaung Nwe Ahara Jwe Mwe Mu Season Nwe Ma Pa Win Saung Yet La Jin Phit Par De. Da Chaung Aso Ba Season Ya မြန်မာနိုင်ငံမှာရှိတဲ့မူလာတန်းကျောင်းတွေမှာအာဟာရတိုက်ကျွေးရေးအစီအစဉ်ကိုကမ္ဘာစာနယ်ရိတ်ခါနဲ့စိုက်ပျိုးရေးအဖွဲ့နဲ့ပူးပေါင်းဆောင်ရွက်မှာဖြစ်ပါတယ်။ဒါပြင်စာတင်ကျောင်းတွေမှာရှိတဲ့ကျောင်းတွင်းတည်တည်ဝလံနဲ့ဟိန္ဒီဟင်းရွက်စိုက်ခင်များပြုထောင်ရမှာလိုအပ်တဲ့ငွေကြေးတွေကိုအခုအညီပေးမှုတွေလည်းပေါင်းပေးမှာဖြစ်ပါတယ်။ဒီလိုကူညီပေးခြင်းကြောင့်ရှေးရှေးကာလအတွ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်တဲ့သတင်းတွေကိုတင်ပြပေးခဲ့ပါတယ်။ကမ္ဘာ့စာနယ်ရေးခါနဲ့စိုက်ပျိုးရေးအဖွဲ့ရဲ့အစည်းအရုံးတွေအရဟာဒေတာရင်းလူဦးရေရဲ့ဆေးရခိုင်နှုန်းဖြစ်တဲ့လူဦးရေ65%ဟာအာဟာရချို့တဲ့နေကြတယ်လို့သိရပါတယ်ရှင်။ ကျွန်တော်ရဲ့ဥရောပနဲ့အမေရိကကိစ္စမှာအတင်းတောက်သုံးနိုင်တဲ့ယောဂတ်ကိုလူကျက်ရမ်းများတာတွေ့ရပါတယ်။တခြားသာကောင်းလို့လူတိုင်းရတောက်ပြီးတောက်ချင်ရတယ်။ဒက်ရှ်မီလ်ယောဂတ်မှာလက်ဆက်တဲ့နွမ်းလို့သီးနှံလီပါဝင်လို့တဲမှာစီဝမ်ပြတနာလေးကင်းပါတယ်။အရှိတောင်အာရှရင်ကောင်းဆုံးနံပါတ်1ဒက်ရှ်မီလ်ယောဂတ်